အလုံးမဲမင်္ဂလာပါခင်ဗျာဒီလီဒိုစကွန်ပျူတာမှာကြိုဆိုပါရစေကျွန်တော်ဟမ်မဲနိုင်ပါဒီနေ့ကျွန်တော်တင်ပြပေးခြင်းတဲ့သင်ခန်းစာလေးက Microsoft Excel မှာအရန်ကိုအသုံးဝင်တဲ့ Shortcut Key 15ခုကိုတင်ပြပေးခြင်းတာဖြစ်ပါတယ်ဒီသင်ခန်းစာလေးကကျွန်တော်ရဲ့ Excel Special Online Class ကသင်ခန်းစာလေးတွေကနေမှအနည်းငယ်ထုတ်ဖော်ပြီးတော့ကျွန်တော်တင်ပြပေးထားတဲ့သင်ခန်းစာလေးတစ်ခုလည်းပဲဖြစ်ပါတယ်ကျွန်တော်တို့အရင်ဆုံးဒီ Number 1 Shortcut Key လေးကိုစာပြီးတော့လေ့လာမယ်ပေါ့နော်ဒီ shortcut key လေးကိုကျွန်တော်ဘာကြောင့်လေ့လာဖို့လိုရလဲဆိုတော့ကျွန်တော်တို့ကဒီတိုင်းဟိုကိုယ်အနေနဲ့ပေါ့နော် Excel မှာပုံမှန်3နေကြတဲ့3လို့လည်းရတယ်ဒါပေမဲ့ကိုယ်အနေနဲ့က shortcut key လေးတွေတည်ထားတယ်ဆိုရင်အဲ့ဒီ shortcut key လေးကကျွန်တော်တို့ဒီ mouse ကိုရွှေ့ပြီးတော့တခုချင်းစီလုံနေရတဲ့ဆိုင်ရင် shortcut key လေးတွေကကျွန်တော်တို့ကိုအချိန်ကုန်တာအများကြီးတတ်တာစေတယ်ပြီးတော့လုပ်ငန်းမှာစနစ်တကျနဲ့နေမယ်ဆိုပြီးမြောက်စေတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ကအဖြစ် shortcut key လေးတွေကိုကြာတော့မဖြစ်မနေတည်ထားသင့်ဖို့လိုရပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်အရင်ဆုံးအခြေခံကြားတဲ့ shortcut key လေးတွေကိုကျွန်တော်အရင်ဆုံးပြပြမယ်ပေါ့နော်ဒါတွေကတော့ဟိုတကယ်အများနဲ့သုံးမျိုးနေတဲ့သူဆိုရင်တော့တည်ထားပြီးသားဖြစ်လိမ့်မယ်ဒါပေမဲ့အခုမှစပြီးတော့လေ့လာနေတဲ့သူတွေဆိုရင်နည်းနည်းလေးစိတ်နည်းနည်းမျိုးလေးဖြစ်နိုင်တယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်အခြေခံအကြဆုံး shortcut key လေးတွေကနေစပြီးတော့ပြပြပေးပါမယ်ဒီတော့ကကျွန်တော်ဒီမှာဆိုရင် data လေးတွေရှိတယ်ပေါ့နော်အဲ့ခါမှာဒီအောက်မှာဆိုရင်ကျွန်တော်ဒီမှာအကြောင်းစင်းရဲ့ပုံစံလေးဆိုတော့ဒီမှာစင်းရင်းလေးတွေတွင်ထားတယ်အဲ့ဒီခါမှာတို့ရဲ့အပေါ်လေးမှာဒီမှာဆိုရင်ကျွန်တော်တို့က demand date တို့ choose date တို့စင်ထားက day ပေါ့နော်ဒါလေးတွေကဒါ order date ပေါ့ဒါလေးဆိုရင် region city ဒါလေးတွေကဘာလဲဆိုတော့ကျွန်တော်ဒီအောက်မှာရှိနေတဲ့ data တွေအားလုံးရဲ့သူကသက်ဆိုင်ရာခေါင်းစဉ်လေးတွေဖြစ်တယ်ပေါ့နော်ဒီ heading လေးတွေဖြစ်တယ်အဲ့ဒီခေါင်းစဉ်လေးတွေကကျွန်တော်တို့ကအောက်ခစာသားတွေနဲ့နည်းနည်းလေး꿰မယ်ဆိုရင်တော့ပို့ပြီးတော့ကျွန်တော်တို့ရဲ့မျက်လုံးထဲမှာကြည့်ရတာရှင်းတယ်ပေါ့အခုကခေါင်းစဉ်နဲ့အောက်ကယူစာသားတွေနဲ့ကပုံစံတူတူဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်ကြည့်ရတာကတပြေးညီတည်းဖြစ်နေတယ်ပေါ့နော်အဲဒါကျွန်တော်တို့ကခေါင်းစဉ်မှသိတာတော့အောင်လို့ဘာလုပ်ပေးလို့ရလဲဆိုတော့အဲ့ဒီစာသားတွေကိုကျွန်တော်တို့ဘိုးတင်ပေးလို့ရတယ်ပေါ့နော်ပို့ပြီးတော့နှက်သွားအောင်ပို့ပြီးတော့ကြည့်လို့ကောင်းသွားအောင်လုပ်ပေးလို့ရတယ်အဲ့တော့ကျွန်တော်တို့ကဒီအခြေခံအကြဆုံး shortcut ကလေးပထမတစ်ခုကကြတော့ကျွန်တော်တို့အနေနဲ့ဒီခေါင်းစဉ်အနေနဲ့ပေါ့နော်ပို့ပြီးထင်ရှားခြင်းတဲ့အရာလေးကိုကျွန်တော်တို့ကဒီလိုမျိုးလေးဆက်လက်ပေးလိုက်မယ်ကွာတစ်ခွက်ထည့်လို့ချင်တဲ့တစ်ခွက်တစ်ခုပဲဆက်လက်ပေးပေါ့နော်ကျွန်တော်ကတော့ဒီခေါင်းစဉ်အားလုံးကိုကျွန်တော်အားလုံးကိုဒီလိုလေးဆက်လက်လုပ်လိုက်ပါတယ်အဲ့ဒီခါမှာကျွန်တော်တို့ကပို့ပြီးတော့နှက်မောင်းသွားစေဖို့အတွက်ပို့ပြီးတော့ထင်ရှားစေဖို့အတွက်ဆိုရင်ကျွန်တော်တို့ဘာကိုသုံးရမလဲဆိုတော့ control b ကိုနှိပ်ရမှာဖြစ်ပါတယ် control နဲ့ b နဲ့ကိုဒီလိုလေးနှိပ်လိုက်ပြီဆိုတာနဲ့ဒီမှာကြည့်လိုက်ပါကျွန်တော်တို့ရဲ့ခေါင်းစဉ်လေးတွေကအောက်ကစာလေးတွေနဲ့မတူတော့ဘဲနဲ့ပို့ပြီးတော့နည်းနည်းလေးထင်ရှားလာတာလေးကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ကဒါလေးကအောက်ကသက်ဆိုင်ရာအရာလေးတွေရဲ့ခေါင်းစဉ်ဆိုတာကိုကြည့်လိုက်မယ်ဆိုရင်ရှင်းသွားမယ်ပေါ့နော်ဟုတ်ပြီဒါကြောင့်မလို့ကျွန်တော်တို့ကကိုယ့်ရဲ့စင်စရာမှာခေါင်းစဉ်ပိုင်းဒါမှမဟုတ်ကိုယ့်အနေနဲ့ပို့ပြီးထင်ရှားခြင်းတဲ့စလုံးလေးတွေဆိုရင်အခုလိုမျိုး number 1 control b ဆိုတဲ့ shortcut လေးနဲ့ကျွန်တော်တို့ကပို့ပြီးထင်ရှားအောင်လုပ်လို့ရပါတယ်ပြီးရင်တော့ကျွန်တော်ဒီ number 2လေးကိုလေ့လာမယ်ပေါ့နော် number 2ကလည်းပဲကျွန်တော်တို့ကအခြေခံအကြဆုံးပို့ပြီးတော့ကျွန်တော်ဒီတည်ထားတဲ့အရာလေးတစ်ခုပဲပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီမှာဆိုရင် mandate ဆိုပြီးကျွန်တော် data လေးတစ်ခုရေးထားတယ်အဲ့ဒီစာသားလေးကိုကျွန်တော်ကဒီအကွက်မှာရေးထားပြီးတော့ဒီဘက်ကအကွက်မှာပါဆက်ပြီးတော့လိုချင်သေးတယ်ပေါ့အဲ့ခါမှာကျွန်တော်ကဒီဘက်မှာရှိတဲ့ဟာလေးကိုပြန်ပြီးတော့ဒီမှာရိုက်ထည့်လို့လည်းရတာပေါ့ကိုနေနဲ့ mandate ဆိုရင် mandate ဆိုပြီးရိုက်ထည့်လိုက်မယ်ဒါလည်းကျွန်တော်ပုံမှန်လုပ်နေကြနေပေါ့နော်အဲ့လိုမျိုးဖြစ်နေကျွန်တော်တို့ကရေးပြီးသား data ကဒါကျွန်တော်ဥပမာရေးပြထားလို့ mandate ဆိုပြီးတော့တစ်ခုပဲရှိတာပေါ့အပြင်မှာဆိုရင်ကိုရေးထားတဲ့ data ကအဲကိန်းကိန်းနဲ့နေလည်းဖြစ်နိုင်တယ်အများကြီးဖြစ်နိုင်တယ်ပေါ့အဲ့လိုမျိုးကိုယ့်ရဲ့ data စင်ရင်းပြားကိုကိုကဒီတစ်ပတ်တစ်ချိန်လေးမှာပြန်ပြီးတော့တပုံစံနဲ့ပြန်လိုချင်တယ်ဆိုရင်ဘာလုပ်လို့ရလဲဆိုတော့သူ့ကိုကျွန်တော်တို့ copy ယူလို့ရတယ် copy ယူဖို့တက်ဆိုရင်ကျွန်တော်တို့ကကို copy လိုချင်တဲ့ဒီဆဲကွက်လေးကိုကလစ်တစ်ချက်ထောက်ထားလိုက်ပြီးရင်ကျွန်တော်တို့က control c ဆိုတာလေးကိုနှိပ်ရမှာဖြစ်ပါတယ်ဒါဒုတိယ shortcut လေးပေါ့နော် control c ကိုနှိပ်လိုက်ပြီးသွားပြီဆိုရင်ကျွန်တော်တို့ကအဲ့ဒါလေးကိုဒီကိုလိုချင်တဲ့နေရာလေးမှာသွားပြီးတော့ချဖို့လိုတယ်ပေါ့အဲ့တော့ကိုလိုချင်တဲ့နေရာလေးမှာကလစ်တစ်ချက်ထောက်လိုက်ပါပြီးတော့တတိယ shortcut key လေးကကြတော့အဲ့ဒီနေရာမှာကျွန်တော်တို့ရဲ့ data လေးကိုရောက်လာဖို့အတွက်ဆိုရင်ကျွန်တော်သုံးရမယ့် shortcut key လေးက control v ဆိုတာလေးကိုနှိပ်ရမှာပါ control နဲ့ v နဲ့ကိုနှိပ်လိုက်ပြီးဆိုတာနဲ့ဒီမှာကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီဘက်မှာရေးထားတဲ့ data အတိုင်းဒီဘက်လေးမှာကျွန်တော်တပုံစံနဲ့ကိုရရှိမှာဖြစ်ပါတယ်ဒါလေးကတော့ number 2နဲ့ number 3 shortcut key လေးပဲဖြစ်ပါတယ်အဲ့ဒီခါလေးမှာကျွန်တော်ကဒီမဲ့ဆိုရင်စာသားလေးကြီးပဲတည်တံ့ရေးထားတာဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့ကအခုလိုမျိုးပေါ့နော်စာသားကြီးတည်တံ့မဟုတ်ဘဲနဲ့ဒီလိုမျိုးပုံစံလေးလည်းဖြစ်နိုင်တယ်ပေါ့။ကွာဒီမှာစာသားလေးရေးထားပြင်မဲ့လည်းပဲနောက်ခံအယောင်လေးတွေကျွန်တော်တို့တုံးထားတာရှိမယ်။ပြီးတော့ဖတ်အယောင်လေးကလည်းဒီမှာဆိုရင်အနက်အယောင်ဒီမှာဆိုရင်အဖြစ်အယောင်တုံးထားတယ်ပေါ့။အဲကျွန်တော်ကဒီလိုမျိုးကြိုက်သလိုအလားဆင်ထားတာမျိုးလည်းရှိမယ်။ပြီးတော့သူ့ကျွန်တော်တို့ကဘိုးလည်းလောက်ထားတယ်ပေါ့နော်။အဲ့လိုမျိုးကျွန်တော်တို့များစွာဒီ format တွေအများကြီးထည့်ထားတဲ့ဒီလိုမျိုး data ကိုလည်းပဲကျွန်တော်တို့ကတပုံစံနဲ့လိုချင်တယ်ဆိုရင်လည်းပဲအခု number 2နဲ့ number 3 shortcut key လေးကကျွန်တော်တို့ကိုစမ်းဆောင်ပေးနိုင်ပါတယ်။ဥပမာကျွန်တော်ဒါလေးကိုတပုံစံနဲ့လိုချင်တယ်ပေါ့နော်အဲ့ဒါကျွန်တော်ကကိုလိုချင်တဲ့ကောင်လေးကိုကလစ်ထောက်ထားပြီးတော့နံပါတ်2 shortcut key လေးဖြစ်တဲ့ control c ကိုနှိပ်လိုက်ပြီးတော့ကိုလိုချင်တဲ့အကွက်လေးမှာကလစ်သွားထောက်လိုက်ပြီးတော့ control v နံပါတ်3 shortcut key ကိုဒီလိုလေးနှိပ်လိုက်ပြီးဆိုတာနဲ့ဒီမှာကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီဘက်မှာရှိနေတဲ့ဒီမှာအယောင်လေး color လေး font ရဲ့အရွယ်စားတွေကစဒီဘက်မှာလာပြီးတော့တပုံစံနဲ့ကျွန်တော်တို့ရရှိမှာဖြစ်ပါတယ်
ဟုတ်ပြီပြီးသွားပြီဆိုတော့ကျွန်တော်နံပါတ်4 shortcut key လေးကိုသွားမယ်ပေါ့နော် Microsoft Excel ကိုအခြေခံကနေအစင်းမြန် level အထိကျွမ်းကျင်စွာနဲ့အသုံးပြုနိုင်ဖို့အတွက် Excel Special Online Class လေးကိုတက်ရောက်နိုင်ပါတယ် Excel Special Online Class လေးမှာတော့လုပ်ငန်းနဲ့ပေတိုင်းမှာလိုအပ်တဲ့မတိမဖြစ်တည်ထားရမယ့် Microsoft Excel ရဲ့အခြေခံ feature တွေအခြေခံ formula တွေ function တွေနဲ့ Microsoft Excel ရဲ့ advanced feature advanced formula function တွေ pivot table တွေကိုတနေရာထဲမှာစုံလင်စွာနဲ့စနစ်တကျသင်ကြားရမှာဖြစ်ပါတယ်ပုံမှန်သင်တန်းကြီး 32,000 ချက်ကိုယခုလအတွင်းမှာအတူသင်တန်းကြီးအနေနဲ့ 2,000 ချက်ထက်နဲ့လက်ခံပေးနေတာဖြစ်ပါတယ်ရက်ကန့်သက်လေးလက်ရှိတာမို့သင်တန်းကိုအခုပဲလာအပ်ဖို့ကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာနံပါတ်4လေးကကျတော့ကျွန်တော်တို့ကဒီနံပါတ်3နဲ့မတူတာဘာလေးလဲဆိုတော့ဒီကကျတော့ဒီမှာဆိုကျွန်တော် Monday ဆိုပြီးရှိတယ်ပေါ့ဒါပေမဲ့ကျွန်တော်ကဒီအကွက်လေးမှာရေးထားပေးမယ်ဒီက data ကိုကျွန်တော်ကဒီမှာမလိုချင်ဘူးပေါ့နော်ကျွန်တော်လိုချင်တဲ့နေရာကဒီအကွက်လေးမှာကျွန်တော်ကလိုချင်တာဖြစ်တယ်အဆင်ကျွန်တော်ကအပီးရွှေ့ချင်တာပေါ့အခုဆိုရင်ဒါလေးကအပီးရွှေ့တာမဟုတ်ဘူးဆိုတော့ကျွန်တော်လေ့လာခဲ့တဲ့နေရာပေါ့နော်ဒီမှာဆိုရင်ကျွန်တော်က copy ယူလိုက်ပြီဆိုရင်မူလနေရာမှာလည်းကျန်ခဲ့တယ်ပြီးတော့ဒီဘက်မှာလည်းလာပြီးတော့နောက်တစ်ခုထပ်ပြီးတော့ပွားသွားတယ်ပေါ့နော်အဲ့လိုမလိုချင်ဘူးကျွန်တော်တို့ကဒီဘက်ကကောင်လေးကိုအပီးနေရာရွှေ့ချင်တယ်ကိုဗန်နာရွှေ့ချင်တယ်ပေါ့ဒီဘက်ရွှေ့မလားဒီဘက်ရွှေ့မလားကျန်တဲ့နေရာကိုရွှေ့လို့ရတယ်ကျွန်တော်ကတော့ဒီဘက်အကွက်လေးကိုရွှေ့လိုက်မယ်ပေါ့အဲ့လိုရွှေ့ချင်တယ်ဆိုရင်ကျွန်တော်ကကိုရွှေ့ချင်တဲ့ကောင်လေးကို click တစ်ချက်ထောက်ထားလိုက်ပြီးရင်ကျွန်တော်ကဘာလုပ်ရမလဲဆိုတော့နံပါတ် 4 shortcut key လေးဖြစ်တဲ့ control x ဆိုတာလေးကိုနှိပ်ပြရမှာဖြစ်တယ် control နဲ့ x နဲ့ကိုနှိပ်လိုက်ပြီးရင်ကိုလိုချင်တဲ့အကွက်လေးမှာကလစ်သွားထားလိုက်ပြီးပြီဆိုရင်တော့ control v ဆိုတာလေးကိုနှိပ်ပေးလိုက်ပါဒါဆိုရင်ဒီမှာကြည့်လိုက်မယ်ကျွန်တော်အခုနောက်ကဒီမှာရှိနေတဲ့ data လေးမှာပျောက်သွားပြီအပီးပြတ်သွားပြီးတော့ဒီဘက်လေးမှာအပီးလာပြီးတော့နေရာရွှေ့သွားတာဒီကိုတွေ့ရမှာဖြစ်ပါတယ်ဒါတော့ကိုအနေနဲ့က data တစ်ခုတည်းတော့လကောင် data အများကြီးတော့လကောင်ပေါ့နော်ကိုလိုချင်တဲ့ data ကိုအပီးနေရာရွှေ့ခြင်းနဲ့ဆိုရင်အခုလိုမျိုးကျွန်တော်ဒီ shortcut key လေးတွေကိုသုံးရမှာဖြစ်ပါတယ်ဒါကကျွန်တော်က10ခွက်တစ်ခွက်ကိုပဲလုပ်ပြလို့ပေါ့နော်ဥပမာက10ခွက်ဒီအများကြီးကိုတစ်ပြန်တည်းရွှေ့ခြင်းနဲ့ဆိုပါဆိုဥပမာဒီကောင်ဒီအားလုံးကိုကျွန်တော်တစ်ပြန်တည်းရွှေ့ခြင်းနဲ့တစ်ပြန်တည်း copy လိုချင်တယ်အဲ့ဒါကျွန်တော်ကရတယ်ကိုလိုချင်တဲ့အခွက်ဒီအားလုံးကိုဒီလိုဒါဆက်လက်ပေးလိုက်ပြီးတော့အပီးရွှေ့ခြင်းနဲ့ဆိုရင်ကျွန်တော်တို့ control x အဲ့လိုမျိုးပဲနဲ့ copy ပဲပွားခြင်းနဲ့ဆိုရင် control c ကိုနှိပ်ရမှာဖြစ်တယ်ဥပမာကျွန်တော်အပီးရွှေ့ခြင်းနဲ့ဆိုရင် control x ကိုနှိပ်လိုက်ပြီပြီးတော့ကိုပင်နာမှာရွှေ့ခြင်းနဲ့ပေါ့ကိုရွှေ့ခြင်းတဲ့နေရာလေးမှာ click တစ်ချက်ထောက်လိုက်ပြီးတော့ control v လေးကိုနှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်ဆက်လက်လုပ်ထားသမျှ data တွေအားလုံးကနေရာအပြီးရွှေ့သွားမှာဖြစ်ပါတယ်အဲ့လိုပဲ copy ယူလိုက်ပြီဆိုရင်လည်းပဲဆက်လက်လုပ်ထားသမျှ data တွေအားလုံးက copy ရရှိမှာဖြစ်ပါတယ်ဒါလေးကလည်းအခြေခံကြာပြီးတော့အရင်ကိုကျွန်တော်တို့အများအားအသုံးပြုရတဲ့ shortcut key လေးဖြစ်တယ်ပေါ့နော်ပြီးသွားပြီဆိုရင်ကွာဒီမှာအဲ့ဒီထဲမှာကျွန်တော်ကစီရင်နေသွင်းတဲ့အလုပ်တွေလုပ်တယ်ပေါ့နော်အလုပ်လုပ်တဲ့အခါမှာကွာ data တွေကဖြည့်အများကြီးဖြည့်လိုက်ရင်လည်းတဖြည်းဖြည်းနဲ့များလာတယ်ပေါ့အဲ့ခါမှာကိုယ်အနေနဲ့ကအများတန်း data တွေကိုသွင်းတာကိုပဲအာရုံရောက်နေပြီးတော့ဘာလို့ဖို့မိတ်နေတယ်လဲဆိုတော့ကျွန်တော်တို့က define လေးကိုသိမ့်ပေးဖို့လိုအပ်တယ်ပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ computer ကမီးပြတ်သွားတာမျိုးတွေဒါမှမဟုတ် error တက်သွားပြီးတော့ကိုရိုက်ထားတဲ့ data လေးကိုသွင်းထားတဲ့ data တွေကအခြေမီအမှားယွင်းတစ်ခုခုကြောင့်ပြတ်သွားတာမျိုးတွေဖြစ်နိုင်တယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့က data တွေကိုကွာသွင်းပြီးတိုင်းအများတန်းလုပ်ပေးရမှာကတော့သိမ့်ပေးရမှာဖြစ်တယ် save လုပ်ပေးရမှာဖြစ်တယ်ပေါ့နော်အဲ့တော့နံပါတ် 5 shortcut key လေးကကြတော့ control s ဆိုတာလေးကိုသုံးရမှာဖြစ်တယ်ကွာ data တွေကိုသွင်းပြီးသွားတိုင်းကွာ15မိနစ်တခါလောက်နိုင်ဘွက်တခါလောက်ဆိုရင်ကျွန်တော်တို့က control s ဆိုတာလေးကိုနှိပ်ပေးလိုက်လို့ရပါတယ်အဲ့ဆိုရင်ကျွန်တော်တို့ရဲ့ဒီ file လေးကပေါ့နော်ကျွန်တော်တို့တင်နေတဲ့နေရာလေးမှာအလိုတကူတင်သွားမှာဖြစ်တယ်ပေါ့အဲ့လိုမျိုးပဲနဲ့ကိုကအခုမှပေါ့နော်ဥပမာအနေနဲ့ကျွန်တော်တို့ဥပမာခွာကမှ define လေးကိုစပြီးတော့ဖွင့်ထားတယ်ဆိုပါဆိုဖွင့်ထားပြီးကွာဒီမှာ data တွေသွင်းလိုက်တယ်ဥပမာပြောပါဘောနဒီမှာ data တွေသွင်းလိုက်တယ် file အသစ်ပေါ့ file အသစ်တခါမှမသိရဘူးသေးဘူးဆိုရင်ကျွန်တော်တို့ကအဲ့ဒီ control s ကိုနှိပ်လိုက်ပြီဆိုတာနဲ့သူကဒီလိုမျိုးနေရာလေးပေါ်လာလိမ့်မယ်ဘယ်နားမှသိမှလဲဆိုတဲ့ပုံစံလေးသူကမေးတယ်ပေါ့နော် save ဆိုပြီးပေါ်လာလိမ့်မယ်အဲ့ခါမှကိုသိမဲ့နေရာကိုရွှေ့ပေးရမယ်ပေါ့ဥပမာကျွန်တော်ကတော့ဒီ desktop ပေါ်မှာသိနေနေဆိုရင်ဒီမှာကျွန်တော်တို့ desktop လေးကိုရွှေ့လိုက်မယ်ပြလိုက်ပြင်ကွာဒီမှာ desktop တွေမှာဒီလိုပေါ်လာလိမ့်မယ်ပေါ့နော် desktop တွေမှာကျွန်တော်သိမ့်မယ်ပြီးတော့ file name နေရာလေးမှာကိုပေးချင်တဲ့နာမည်ပေးပေါ့ဥပမာကွာ2024ဆိုပြီးတော့ဒီ file name နေရာလေးမှာနာမည်ပေးလိုက်ပြီးတော့ CS type နေရာမှာဆိုရင် Excel web ပို့ဆိုပြီးတော့ပထားလိုက်ပြီးတော့ဒီမှာ save ဆိုပြီးနှိပ်လိုက်ပြီးဆိုတာနဲ့ဒါလည်းကျွန်တော်တို့ရဲ့ဒီအခုလောက်ထားတဲ့စာရင်းစရာ define လေးကပေါ့နော်ဒီ Excel file အသစ်ကလေးကဒီ one ဒီ desktop မျက်နှာပြင်ပေါ်လေးမှာ2024ဆိုတဲ့နာမည်လေးနဲ့အလိုလျောက်တင်သွားမှာဖြစ်ပါတယ်။အဲဒါကိုအနေနဲ့ကတစ်ခါတင်ပြီးသွားပြီဆိုရင်နောက်တစ်ခါ data တွေထပ်ပြီးတော့ရိုက်တယ်ပေါ့နော်။နောက်တစ်ခါကွာဒီမှာ data တွေလာပြီးတော့ဒါလည်းလာပြီးတော့ထပ်ပြီးတော့ရိုက်တယ် data တွေစီးရင်နေသွင်းတယ်အဲ့ခါမှာကွာနောက်တစ်တခါ control s ကိုနှိပ်လိုက်ပြီးဆိုရင်အခုနောက်ကလည်းမသိမဲ့နေရာကိုထပ်ပြီးရွေးကြမလို့တော့ဘူးကိုသိမ်းခဲ့တဲ့ desktop ပေါ်က2024ဆိုတဲ့ file နဲ့ကိုကိုထပ်ရိုက်တဲ့များ data တွေအားလုံးကအလိုလျောက်အဲ့ထဲမှာပဲသိမ်းသွားမှာဖြစ်တယ်ပေါ့နော်ဟုတ်ပြီဒါကတော့ကျွန်တော်ကဒီပထမတစ်ခေါက်သိမ်းပြီးသားဖြစ်တဲ့အတွက်အခုနောက်ကလည်းကိုသိမ်းခဲ့တဲ့နေရာမှာအလိုလျောက်တော့ပြီးတော့ save လုပ်တဲ့သဘောဖြစ်သွားတယ်ပေါ့နော်ဒါလေးကလည်းအခြေခံကြာပြီးတော့အရင်ကိုသုံးဝင်တဲ့ shortcut key လေးဖြစ်ပါတယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကနံပါတ်6 shortcut key လေးကကြတော့ဥပမာအနေနဲ့ကျွန်တော်တို့ကဒီမှာဆိုရင် data တွေအများကြီးရှိတယ်ပေါ့ data တွေကအောက်ဆုံးထိဒီလိုအများကြီးရှိတယ်အဲ့ခါမှာကျွန်တော်က data တွေအားလုံးကိုဥပမာအနေနဲ့ကျွန်တော်ဒီဘိုးတင်ခြင်းတယ်ပေါ့နော်ဘိုးတင်ခြင်းလေဆိုပါဘူးဒါဆိုရင်ကျွန်တော်က data တွေအားလုံးကိုတစ်ခုချင်းတွေလိုက်ပြီးဘိုးတင်နေမယ်ဆိုရင်လည်းအချိန်ကြာသွားမယ်ဒါမှမဟုတ်ဘူးဆိုရင်ကျွန်တော်က data တွေအားလုံးကို clip ဖြစ်ပြီးတော့ဒီလိုမျိုးလိုက်ပြီး select လုပ်နိုင်မယ်ဆိုရင်လည်းပဲ data တွေအဆုံးထိလိုက်ပြီးတော့ select လုပ်ရမယ်ပေါ့နော်အဲ့ကြောင့်ကျွန်တော်တို့ကဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော် data တွေအားလုံးကို select လုပ်ခြင်းနဲ့ဆိုရင်
ကျွန်တော်တို့ဒီ data drain မှာကြိုက်တဲ့ SQL မှာကလေးတစ်ချက်ထောက်ထားလိုက်ပြီးရင်ကျွန်တော်သုံးရမယ့် shortcut key လေးက control a ဆိုတာလေးကိုနှိပ်လိုက်ပါ control a လေးကိုကျွန်တော်ဒီလိုလေးနှိပ်လိုက်ပြီးဆိုတာနဲ့ကြည့်လိုက်ပါကျွန်တော် data တွေအားလုံးကအခုလိုမျိုးလေး select ဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်အခါမှာကွာပါလောက်ချင်တယ်ပေါ့နော်ကွာဘိုးတင်ချင်တယ်ဆိုရင် control b ကိုနှိပ်လိုက်အဲ့ဒီဒီမှာကြည့်လိုက်မယ်ကျွန်တော် data တွေအားလုံးကဒီမှာအားလုံးဘိုးဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါကတော့ data တွေအားလုံးကို select လုပ်ချင်တယ်ဆိုရင် control a လေးနဲ့ select လုပ်လို့ရတာဖြစ်ပါတယ်ပြီးတော့ number con shortcut key လေးကိုတွေ့ရမှာပေါ့နော် number con shortcut key လေးကကြတော့ကျွန်တော်တို့ကဘာလေးလဲဆိုတော့ဥပမာအနေနဲ့ကျွန်တော်တို့ကဒီစက်လုံးလေးတွေကိုပေါ့နော်နည်းနည်းလေးစောင်းချင်တယ်ပေါ့နော် item လေးလောက်ချင်တယ်ပေါ့ဥပမာအနေနဲ့ကျွန်တော်ဒီမှာစဉ်ဒီခေါင်းစဉ်လေးတွေကဒီမှာစဉ်တာမန်တန်းရေးထားတာအဲ့ဒီခေါင်းစဉ်လေးကိုကျွန်တော်ကနည်းနည်းလေးစောင်းချင်တဲ့ပုံစံလေးပို့ပြီးတော့ထူးခြားတဲ့ပုံစံလေးလုပ်ချင်တဲ့ဆိုကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုတော့ကိုပြောင်းချင်တဲ့ကောင်းလေးတွေကိုဒီလိုလေးဆက်လက်ပေးလိုက်ပြီးကျွန်တော်သုံးရမယ့် shortcut key လေးက control နဲ့ i နဲ့ကိုနှိပ်ရမှာဖြစ်တယ် control i ကိုနှိပ်လိုက်မယ်ပေါ့နော်ဆက်လက်ပေးလိုက်ပြီးတော့ကျွန်တော်ဒီမှာ control i ကိုနှိပ်လိုက်တယ်အဲ့ခါမှာကြည့်လိုက်ပါကျွန်တော်တို့ရဲ့ခေါင်းစဉ်လေးတွေကအခုနောက်ကတော့နည်းနည်းလေးတက်နေတော့ပဲနဲ့ item လေးပုံစံနည်းနည်းလေးစောင်းသွားတာလေးကိုတွေ့ရမှာဖြစ်ပါတယ်ဒါတော့ကိုယ့်ရဲ့ data လေးတွေကိုကွာဒီလိုလေးအဆောင်ပုံစံလုပ်ချင်တဲ့ဆိုရင် control i ကိုသုံးရမှာဖြစ်ပါတယ်ကွန်ပျူတာကိုအခြေခံကနေစတင်ပြီးတော့ကျွမ်းကျင်စွာတက်မြောက်နိုင်ဖို့အတွက်ကွန်ပျူတာ physics online class တွေကိုတက်ရောက်နိုင်ပါတယ်။ကွန်ပျူတာ physics online class လေးမှာတော့ Windows 10 အသုံးပြုပုံတွေ၊လုပ်ငန်းနယ်ပယ်အတိုင်းမှာမတိမဖြစ်တဲ့လိုအပ်တဲ့ Microsoft Word, Microsoft Excel, Microsoft PowerPoint, Microsoft Publisher, Microsoft OneNote စတဲ့သင်ခန်းစာပေါင်းများစွာနဲ့အခြေခံ internet email အသုံးပြုပုံတွေ၊အခြေခံ software install and download သင်ခန်းစာတွေများစွာကိုတနေ့ရက်ထဲမှာစနေတစ်ကြားနဲ့ကျွမ်းကျင်စွာလေ့လာရမှာဖြစ်ပါတယ်။ပုံမှန်သင်တန်းကြီး 4,000 ခွဲချက်ကိုအခုလအတွင်းမှာအထူးသင်တန်းကြီးအနေနဲ့ 2,000 ခွဲချက်ထက်နဲ့လက်ခံပေးနေတာဖြစ်ပါတယ်။ရက်အကန့်အသတ်လေးရှိရမို့သင်တန်းကိုအခုပဲလက်အပ်ဖို့ကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာ။ပြီးတိုင်းကွာဒီကိုယ့်ရဲ့ခေါင်းစဉ်လေးတွေရဲ့အောက်လေးမှာဒီကွာမြင်းလေးတားခြင်းနဲ့ပေါ့နော်။ဥပမာအောက်ကအန်ဒါလိုင်းလေးတားခြင်းနဲ့အဲဒါကျွန်တော်တို့ကိုတားခြင်းနဲ့ကောင်းလေးကိုဆက်လက်ပြီးလိုက်။နံပါတ်6 shortcut key လေးကကျတော့အန်ဒါလိုင်းလေးတားခြင်းနဲ့ဆိုရင် control နဲ့ u နဲ့ကိုနှိပ်ရမှာဖြစ်ပါတယ်။control နဲ့ shift နဲ့ကိုဒီလိုနှိပ်လိုက်ပြီးဆိုတာနဲ့ကြည့်လိုက်ပါကျွန်တော် select လုပ်ထားတဲ့မြန် data တွေအားလုံးကအောက်လေးမှာဒီလိုမျိုးလေး underline လေးတားထားတာကိုတွေ့ရမှာဖြစ်တဲ့နင်းလေးပိတ်သွားတယ်ပေါ့နော်ဟုတ်ပြီအဲ့ခါမှာကွာဒီမှာ item လေးလုပ်ထားတာတွေဘိုးလုပ်ထားတာတွေဒီမြင်းတားထားတာတွေပြန်ဖြုတ်ချင်တယ်ဆိုရင်အဲ့ဒီကိုတက်ခဲ့တဲ့ shortcut ကိုပဲပြန်နှိပ်ပြီးလို့ရပါတယ်ဥပမာကွာဒီမှာ underline ကိုပြန်ဖြုတ်ချင်တယ်ဆိုရင် select ပေးလိုက်ပြီးတော့ကို underline တားခိုင်းတော့ control u ကိုတုံးခဲ့တာဖြစ်တဲ့အတွက်ပြန်ဖြုတ်ချင်တယ်ဆိုရင်လည်း control နဲ့ u နဲ့ကိုနှိပ်လိုက်ပြီးဆိုရင်ဒီမှာကြည့်လိုက်ပါ underline လေးတွေမရှိတော့ပါဘူးအဲ့လိုပဲကွာ item လေးလောက်ထားတာလေးကိုပြန်ပြီးတော့ဖြုတ်ချင်တယ်ဆိုရင်လည်းဆက်လက်ပေးလိုက်ပြီးတော့ control i ကိုပြန်နှိပ်ပေးလိုက်မယ်ဆိုရင်စာသားလေးတွေက item လေးလောက်ထားတာစောင်းထားတာလေးပြန်ပြီးတော့ပျောက်သွားမှာဖြစ်ပါတယ်။အဲ့လိုပဲဘိုးတင်ထားတာလေးပြန်ဖြုတ်ချင်တယ်ဆိုရင်လည်းဆက်လက်ပေးလိုက် control b လေးကိုပဲပြန်နှိပ်ပေးလိုက်လို့ရပါတယ်။အဲ့လိုပြန်နှိပ်ပေးလိုက်ပြီးဆိုရင်ကျွန်တော်တို့ရဲ့စာသားလေးတွေကဘိုးလောက်ထားတာလေးပြန်ပြီးတော့ပျောက်သွားမှာဖြစ်ပါတယ်။ဒါကတော့ပြန်ထည့်ပြီးတော့ရင်ပြန်ဖြုတ်တင်ရင်လည်းဒီ shortcut ကိုပဲပြန်သင်ပြီးတော့သုံးရတာဖြစ်ပါတယ်။ပြောနံပါတ်9 shortcut လေးပေါ့နော်နံပါတ်9 shortcut လေးကလည်းကျွန်တော်တို့တဲ့အများကြီးကိုအထောက်အကူဖြစ်စေတဲ့အရာလေးပါဥပမာကွာဒီမှာဆိုရင်ရခင်ဈေးကဒေါ်လာ2သိန်းတန်တယ်ပေါ့နော်ဒီပစ္စည်းလေးကကျွန်တော်ဒီ slow sign နေမှာမြင်မှုမယ်ပေါ့နော်ပြီးတော့အခုဆိုရင်ကျွန်တော်ကဈေးချလိုက်ပြီဖြစ်တဲ့အတွက်3သိန်း8000 5000 ਨੇ ကျွန်တော်တို့ဝယ်လို့ရသွားမယ်အသင်ကွာဒီမှာရခင်ဈေးနှုန်းကိုချစ်ဖြစ်ဖို့လိုတယ်ပေါ့နော် straight through လောက်လိုက်ဖို့လိုတယ်အဲ့လိုချစ်ပြချင်တဲ့ဆိုရင်ကျွန်တော်တို့ကဘယ်လိုလုပ်လို့ရလဲဆိုတော့ဒီကိုပစ်ကိုအဲ့လိုမျိုးကြီးချစ်ပြချင်တယ်ပေါ့နော်ဒီ data လေးအကွက်လေးမှာကလေးတစ်ချက်ထောက်ထားလိုက်ပြီးတော့ကိုသုံးရမယ့် number 9 shortcut key လေးကကြတော့ control ရဲ့1 2 3 4 5ဆိုတဲ့ number စင်တွေကနေမှာ5ဆိုတဲ့ဟာလေးရေကိုတွဲပြီးနှိပ်ရမှာပါ control နဲ့5ကိုနှိပ်ရမှာပါကျွန်တော်နှိပ်လိုက်မယ်နော် control နဲ့5ကိုနှိပ်လိုက်ပြီးဆိုတာနဲ့ကြည့်လိုက်ပါကျွန်တော် data လေးကအခုလိုမျိုးလေး strike through မြင်ကြောင်းလေးနဲ့ဖြတ်သွားတာလေးကိုတွေ့ရမှာဖြစ်ပါတယ်ဒါတင်ကွာဒီမှာကြာရှင်းသွားပြီပေါ့နော်ဒါတင်တည်တာတဲ့ဒါတင်ရခင်ဈေးပေါ့ဒါတင်ယခုဈေးအဲ့လိုပုံစံနဲ့ကျွန်တော်တုံးလို့ရပါတယ်ဥပမာကွာ step 3လောက်ထားတာကိုပြန်ဖြုတ်ချင်နေဆိုရင်လည်းပဲအဲ့ဒီ equal လေးမှာ click ထောက်ထားပြီးတော့ control 5ကိုပဲပြန်နှိပ်ပေးလိုက်မယ်ဆိုရင်ပြန်ပြီးတော့ပြုတ်သွားမှာဖြစ်ပါတယ်ပြီးတော့ကျွန်တော် number 10 shortcut key လေးကိုလေ့လာပါမယ် number 10 shortcut key လေးကကြာတော့ဥပမာအနေနဲ့ကျွန်တော်ဒီမှာဆိုရင် data လေးတွေရေးထားတယ်ပေါ့နော်အဲ့မှာဒီမှာကျွန်တော်ကဒီ data လေးတွေကိုကျွန်တော်အားလုံးကို font size ကြီးချင်တာဖြစ်ဖြစ်အားလုံးကို font size ကိုပြန်ပြီးတော့တေးချင်တာဖြစ်ဖြစ်ပေါ့နော် font size အရွယ်စားကို font အရွယ်စားကိုကြီးချင်တာတေးချင်တာလုပ်ချင်တဲ့အခါဆိုဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်တစ်ခွက်ချင်းစီလည်းလုပ်လို့ရတယ်အားလုံးကိုလည်းလုပ်လို့ရတယ်ပေါ့နော်ဥပမာကျွန်တော်ဒီ mandate လေးကိုကျွန်တော်လုပ်လိုက်မယ် as a mandate လေးမှာကျွန်တော် click ထောက်ထားလိုက်ပြီးတော့ font အရွယ်စားကိုကျွန်တော်ကစလုံးကြီးကိုကြီးချင်တယ်ဆိုရင်ကျွန်တော်သုံးရမယ့် shortcut key လေးက order hfg ကိုနှိပ်ရမှာဖြစ်ပါတယ်အဲ့ဒီမှာကြည့်လိုက်မယ်ပေါ့နော်ဒီမှာပုံမှန်တိုင်းလေးပဲအဲ့ဒါကိုကျွန်တော်ကြီးရှင်းတယ်ဆိုရင် order h ပြီးတော့ fg ကိုနှိပ်လိုက်မယ်ဒါဆိုရင်ကြည့်လိုက်ပါအောက်ကကောင်လေးတွေထက်ပို့ပြီးတော့ကြီးလာတာကိုတွေ့ရမယ်ကိုနေနဲ့ထပ်ပြီးကြီးရှင်းနေတယ်ဆိုရင်လည်းပဲ select လုပ်ထားလိုက်ပြီးတော့ order h fg ကိုနှိပ်လိုက်မယ်ဒါဆိုရင်ပို့ပြီးကြီးလာမယ်ဒါဆိုရင်ကျွန်တော်တို့ font size ကတဖြည်းဖြည်းနဲ့ကြီးလာမှာဖြစ်ပါတယ်
ဟုတ်ပြီကိုအနေနဲ့က font size လေးကိုတေးချင်တယ်ဆိုပါဆိုတေးချင်တယ်ဥပမာကျွန်တော် Tuesday ကိုတေးချင်တယ်ပေါ့နော်တေးချင်တယ်ကိုတေးချင်တဲ့အကောင့်လေးကို click ထောက်ထားလိုက်ပြီးတော့ကျွန်တော်သုံးရမယ့် shortcut key လေးကကြာတော့ order hfk ကိုနှိပ်ရမှာဖြစ်ပါတယ် order hfk ကိုနှိပ်လိုက်မှဆိုရင်ကျွန်တော် font size လေးကတင်းတင်းလေးတေးသွားတာကိုတွေ့ရမယ်ထပ်တေးချင်တယ်ဆိုရင်လည်းပဲ order hfk ကိုနှိပ်လိုက်မယ်ဒါဆိုရင်တေးသွားပြီထပ်တေးချင်တယ်ဆိုရင်လည်းပဲ order hfk ကိုနှိပ်လိုက်အဲ့ဒါကြည့်လိုက်ပါကျွန်တော်ဒီကောင်လေးကတဖြည်းဖြည်းနဲ့နှိပ်လိုက်တိုင်းမှာတည်တည်သွားတာလေးကိုတွေ့ရမှာဖြစ်ပါတယ်။အဲကျွန်တော်က font size လေးတကူကြီးခြင်းနဲ့တေးခြင်းနဲ့ဆိုရင်လည်းပဲကိုယ်နေနဲ့ shortcut key လေးတွေကိုမှသုံးခြင်းနဲ့ဆိုရင်လည်းပဲဒီနီလန်းလေးနဲ့အသုံးချလို့ရပါတယ်။ပြီးတော့အဲ့တော့ကျွန်တော်ဒီ number 7 shortcut key လေးကိုဆက်ပြီးတော့လေ့လာပါမယ်။ number 7 shortcut key လေးကကြတော့ဥပမာအနေနဲ့ကျွန်တော်ကဒီမှာစဉ် data လေးတွေရှိတယ်။အဲ့ data လေးတွေကတာမန်တိုင်းစာလေးတွေရေးထားတာပေါ့နော်။အဲ့ဒါကိုကျွန်တော်ကနောက်ကနေပြီးတော့မှ fade color ပေါ့နော်အရောင်လေးတွေချဲခြင်းနဲ့ဆိုပါစို့။အဲ့ကျွန်တော်ဘယ်လိုမျိုးချဲလို့ရမလဲပေါ့။ကိုချဲခြင်းနဲ့ဒီ set quality တွေအားလုံးကိုဆက်လက်ပြီးတစ်ခွက်တည်းဆိုရင်တစ်ခွက်တည်းကိုဆက်လက်ပြီးပေါ့နော်။ကျွန်တော်ကအားလုံးကိုဆက်လက်ပြီးလိုက်တယ်။နောက်ကနေပြီးတော့ fade အရောင်လေးထည့်ဖို့အတွက်ဆိုရင်ကျွန်တော်တို့သုံးရမယ့် shortcut key လေးက order h ကိုနှိပ်ရမှာဖြစ်ပါတယ်။ order ရဲ့ h ရဲ့အရှေ့ကိုနှိပ်လိုက်ပြီးဆိုတာနဲ့အခုလိုမျိုး theme color ဆိုတဲ့ box လေးပေါ်လာလိမ့်မယ်။အဲ့ဒီ box ထဲမှာကိုရွေးချင်တဲ့အရာလေးကိုကွာရွေးပေးလိုက်ပါ။ဥပမာကွာအဝါလေးကြိုက်တယ်၊လင်မုန်လေးကြိုက်တယ်ဆိုရင်ဒီမှာလင်မုန်လေးဘုတ်ကိုရွေးလိုက်ပြီးဆိုတာနဲ့ကြည့်လိုက်ပါ။ကျွန်တော်ဒေတာလေးတွေကအခုလိုမျိုးနောက်ခံအရာတွေကလင်မုန်အရာလေးဖြစ်သွားမှာဖြစ်ပါတယ်။ဒါလေးကလည်းကျွန်တော်တို့အတွက်အများကြီးကိုအထောက်အကူဖြစ်စေတဲ့ shortcut key လေးပါ။ပြီးတော့နောက်ထပ်ကျွန်တော်တို့နံပါတ်73မြောက် shortcut key လေးကကြတော့ကျွန်တော်ဒီမှာဆိုရင် font အရာလေးကဒီမှာအနှက်ရောင်လေးပေါ့နော်။ခွာဖောက်အောင်လေးကိုစလုံးလေးတွေအရာအနှက်ရောင်လေးကိုတခြားရောင်ပြောင်းသုံးနေတယ်ဆိုရင်လည်းပဲကျွန်တော်ကသုံးလို့ရတယ်။အဲ့ဒါကိုပြောင်းကျင်တဲ့ကောင်လေးကိုဆက်လက်ပေးလိုက်ပြီးတော့ကျွန်တော်သုံးရမယ့် shortcut key လေးက order hfc ကိုနှိပ်ရမှာပါ။ order hfc ကိုနှိပ်လိုက်ပြီးဆိုတာနဲ့အခုလိုမျိုးလေးကျွန်တော် box လေးပေါ်လာလိမ့်မယ်။အဲ့ခါမှာကိုယ့်ရဲ့ဖောက်အောင်လေးကိုခွာဘာရောင်လေးထားခြင်းလေးပေါ့။ဥပမာကျွန်တော်ကဒီမှာအဖြူရောင်လေးထားခြင်းလေးဆိုရင်ကျွန်တော်ဒီမှာအဖြူရောင်လေးကိုကျွန်တော်ရွေးလိုက်မယ်။โอเคအဲ့ဒါဒီမှာကြည့်လိုက်ပါကျွန်တော်တို့ရဲ့ font အောင်လေးတွေကအခုနောက်ကလို့အနှက်အောင်လေးမဟုတ်တော့ဘဲနဲ့အဖြူအောင်လေးဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါလေးကလည်းကျွန်တော်တို့အတွက်အများကြီးကိုထောက်ကူဖြစ်စေတဲ့ shortcut key လေးပါပြီးသွားပြီဆိုတော့ကျွန်တော်တို့ဒီမှာနံပါတ်14ခု shortcut key လေးကကြတော့ဒီမှာသင် data လေးတွေရှိတယ်အဲ့ data လေးတွေမှာအပေါ်မှာဒီမှာခေါင်းစဉ်လေးပါတယ်ဗောနော် Delirious Computer 2024ဆိုတဲ့ခေါင်းစဉ်လေးပါတယ်အဲ့ခါမှာကခေါင်းစဉ်လေးကိုဒီအောက်မှာရှိနေတဲ့ data တွေအားလုံးရဲ့အလဲခေါင်းစင်တာလေးမှာရောက်ချင်တယ်ဗောဥပမာဒီမှာဘေးမှာကက်နေတာဆိုတော့ခေါင်းစဉ်မှန်တိတ်ပြီးတော့မသိတာဘူးခေါင်းစဉ်မသိတာတော့အလဲခေါင်းစင်တာလေးမှာကျွန်တော်ရောက်ချင်တယ်ဆိုရင်ဘယ်လိုလုပ်လို့ရလဲဆိုတော့ဒါလေးကိုကျွန်တော် match လဲလုပ်လို့ရတယ်ဗောနော်အဲ့တော့ကျွန်တော်တို့ကအရင်ဆုံးကိုယ့်ရဲ့ဒီခေါင်းစဉ်လေးကိုကျွန်တော်တို့ကအောက်မှာရှိနေတဲ့ data တွေနဲ့တပြေးညီဗောနော်ဆက်လက်ပြီးလိုက်မယ်ဒီအနေဒီတီကျွန်တော် data အဆုံးအထိဒီလိုလေးဆက်လက်ပေးလိုက်တယ်။ပြီးတော့အဲ့ data လေးတွေရဲ့အားလုံးရဲ့အလဲခေါင်းတက်တက်လေးမှာကျွန်တော်ကခေါင်းစဉ်လေးကိုရောက်ချင်တာဖြစ်တဲ့အတွက်ကျွန်တော်သုံးရမယ့် shortcut key လေးက order hmc ကိုနှိပ်ရမှာပါ။ order hmc ကိုနှိပ်လိုက်ပြီးဆိုတာနဲ့ကြည့်လိုက်ပါ။ကျွန်တော်ရဲ့ဒီခေါင်းစဉ်လေးကကျွန်တော်တို့အောက်မှာရှိနေတဲ့ data တွေအားလုံးရဲ့အလဲခေါင်းစင်တာလေးမှာအခုလိုမျိုးလေးရောက်ရှိသွားတာကိုတွေ့ရမှာဖြစ်ပါတယ်။ဒါဆိုကိုယ်အနေနဲ့ဒါကိုကြည့်လိုက်တာနဲ့ဩဒါလေးကကျွန်တော်တို့ရဲ့ data တွေရဲ့ခေါင်းစဉ်ဆိုတာကိုမြင်လိုက်တာနဲ့ချက်ချင်းနားလည်စီမှာဖြစ်ပါတယ်။ပြီးတော့နောက်ဆုံးနံပါတ်15 shortcut key လေးကိုကျွန်တော်ဆက်ပြီးတော့လေ့လာပါမယ်။ဒီမှာဆိုရင်ကျွန်တော်တို့ကဒီမှာဆိုရင် New York နဲ့ Chicago မှာရောင်းထားတဲ့စာရင်းလေးကိုကျွန်တော်တို့ကဒီဘက်မှာဆိုရင်ဒီသူတို့နှစ်ခုကပဲ data မှာရောင်းခဲ့တာဆိုတော့ east ဆိုတဲ့ data မှာရောင်းခဲ့တာပေါ့နော်။ဟုတ်ပြီအဲ့ခါမှာကျွန်တော်က east မှာရောင်းခဲ့တာဆိုရင်ကျွန်တော်တို့ကဒီ east ဆိုတဲ့ကောင်လေးက New York နဲ့က Chicago နဲ့ရောတက်ဆိုင်တာဖြစ်တဲ့အတွက်ဒီမှာ east ကိုကျွန်တော်တို့ကနှစ်ခွက်ကိုတစ်ခွက်ပဲပေါင်းရေးထားတယ်ပေါ့။ပြီးသွားပြီဆိုမှကျွန်တော်က data တွေကိုပြန်ဆက်လိုက်တဲ့အခါမှာတကယ်ကကျတော့ New York က eastChicago ကကျွန်တော် West မှာရောင်းခဲ့တာပဲဆိုပါစို့။အဲကျွန်တော်ကဒီမှာဆို message လုပ်ထားတယ်ပေါ့နော်။နှစ်ခွက်ကိုတစ်ခွက်ပေါင်းထားဆိုတာ message လုပ်ထားတယ်။ဒီ message လုပ်ထားတဲ့ဟာကိုကျွန်တော်ကပြန်ပြီးတော့ဖြုတ်ချင်တယ်ပေါ့။တစ်ခွက်ချင်းဒီပြန်ပြီးတော့ပြင်ရေးချင်တာဖြစ်တဲ့အတွက် message ကိုပြန်ဖြုတ်ချင်တယ်ဆိုရင်ကျွန်တော်ဘယ်လိုလုပ်လို့ရမလဲဆိုတော့အဲဒီ message လုပ်ထားတဲ့ဆဲခွက်လေးမှာ click ထောက်ထားလိုက်ပါ။ message ကိုပြန်ဖြုတ်ဖို့အတွက်ကျွန်တော်သုံးရမယ့် shortcut key လေးက order hmu ကိုသုံးရမှာဖြစ်ပါတယ်။ order h mu ကိုနှိပ်လိုက်ပြီးဆိုတာနဲ့ကြည့်လိုက်ပါ။ကျွန်တော်တို့ဆဲခွက်လေးကဆွမ်းနာကလေးမျိုးနှစ်ခွက်ကနေတစ်ခွက်တည်းပေါင်းထားတာမဟုတ်ဘဲနဲ့ခုနကတိုင်းပဲဒီမှာနှစ်ခွက်ပြန်ဖြစ်သွားတာကိုတွေ့ရမှာဖြစ်တယ်။အဲ့ခါမှာကွာဒီမှာကိုရေးချင်တဲ့ data လေးကိုရေးလိုက်ရအောင်ပဲပေါ့နော်။ New York က East ဆိုရင် East ၊ Chicago က West ဆိုရင်ကိုဒီနေဒီမှာ West ဆိုပြီးတော့ပြန်ပြီးတော့ဖြည့်ပေးလိုက်ရအောင်ပါပဲ။ဒါလေးကတော့ကျွန်တော် message ဖြစ်နေတဲ့ data လေးတွေကိုပြန်ပြီးတော့ MS ပြန်လုပ်ချင်တယ်ဆိုရင်ဒီ shortcut ကလေးကိုတုံးရမှာဖြစ်ပါတယ်။ဒါဆိုကျွန်တော်ဒီသင်ခန်းစာထဲမှာလေ့လာခဲ့ရတာကကျတော့ Microsoft Excel မှာအခြေခံချပြီးတော့ရန်ကုန်အသုံးဝင်တဲ့ shortcut key 15ခုကိုလေ့လာခဲ့ရတာဖြစ်ပါတယ်။ဒီသင်ခန်းစာလေးကမျိုးစုတို့အတွက်လုပ်ငန်းခွင်မှာအကျိုးရှိမယ်လို့လည်းယုံကြည်ပါတယ်။သင်ခန်းစာလေးကအကျိုးရှိတဲ့ဆိုရင် video လေးကို like လေးနဲ့ကပ်ပေးပါ comment လေးမှလည်းရေးကပ်ပေးပါ။ကျွန်တော် YouTube channel လေးကိုလည်း subscribe လေးလုပ်ကပ်ပေးပါခင်ဗျာ။ဒါဆိုကျွန်တော်ရဲ့ video ကိုမျှဝေထားပါပါစေနဲ့ကြပါစေ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။